ဆာလံချံအခန်းကြီး87အငယ်1မှ6အိုးထာဝရဖျားကိုရောက်ကိုအကျွန်ုပ်ခိုလုံပါ၏အဆက်ကွဲခြင်းနှင့်အစဉ်ကင်းလွတ်ပါစေသောတရားတော်နှင့်အညီအကျွန်ုပ်ကိုနှုတ်ယူ၍လွတ်တော်မူပါနားတော်ကိုအကျွန်ုပ်ဘက်သို့လှည့်၍ကယ်တင်တော်မူပါအကျွန်ုပ်အစဉ်ရောက်၍နေရာချသောကြောက်ဖြစ်တော်မူပါအကျွန်ုပ်ကိုကယ်တင်မည်အကြောင်းအမိန့်တော်ရှိ၍အကျွန်ုပ်၏ကြောက်အကျွန်ုပ်၏ရဲတိုက်ဖြစ်တော်မူ၏အကျွန်ုပ်၏ဖျားသခင်သိုးသောသူ၏လက်မှတ်၎င်းမတရားသောသူနှင့်ကြမ်းတမ်းသောသူ၏လက်မှတ်၎င်းအကျွန်ုပ်ကိုကယ်နှုတ်တော်မူပါအရှင်သာရဖျားကိုတော်သည်အကျွန်ုပ်မျှော်လင့်ရာဖြစ်တော်မူ၏အကျွန်ုပ်ငယ်သောအရွယ်မှစ၍အကျွန်ုပ်ကိုးစားရာဖြစ်တော်မူ၏အကျွန်ုပ်သည်ဖွားကလေးကပင်ကိုရော့ကိုမှီဝဲပါမည်အမိဝန်ထဲမှာဆောက်၍ခြေဆုတော်ကိုခံရပါပြီ။အငယ်ခုနှစ်မှ73ကိုရော့ကိုအစဉ်ချီးမွမ်းပါမည်။အကျွန်ုပ်သည်များစွာသောသူတို့၌အံ့ဖွယ်သောအရာကဲ့သို့ဖြစ်တော်လေ။ကိုရော့သည်အကျွန်ုပ်၌ခိုင်ခန့်သောခိုးလုံရာဖြစ်တော်မူ၏။ဂုံတရီတော်နှင့်ရှင်သောထောမနာစကားကိုအကျွန်ုပ်သည်နေတိုင်းအစဉ်မွဲ့ဆိုပါစေသော။အကျွန်ုပ်ကိုအိုသောအခါပေရမူပါနှင့်အာလျောသောအခါစွန့်ပစ်တော်မူပါနှင့်ယံသူတို့သည်အကျွန်ုပ်တစ်ဖက်၌ပြောဆိုကြပါ၏အကျွန်ုပ်အသက်ကိုချောင်းချီသောသူတို့ကဘုရားသခင်သည်သူတို့ကိုစွန့်ပစ်တော်မူ၏လိုက်၍ဖမ်းကြကုန်အံကယ်လွတ်တော်သူမရှိဟုတိုင်ပင်ပြောဆိုကြပါ၏အိုဘုရားသခင်အကျွန်ုပ်နှင့်ဝေးဝေးနေတော်မူပါနှင့်အကျွန်ုပ်၏ဘုရားသခင်အကျွန်ုပ်ကိုမဆခြင်းဟံအလင်းအမြန်ပြုတော်မူပါအကျွန်ုပ်အသက်ကိုရံပဲ့ပြုတော်သူတို့သည်အဆက်ကွဲ၍ဆုံးရှုံးခြင်းသို့ရောက်ကြပါစေသောအကျွန်ုပ်၌အပြစ်ပြုခြင်းခွင့်ကိုရှာတော်သူတို့သည်ကဲ့ရဲ့ခြင်းအထရေပြက်ခြင်းနှင့်မွန်းကြပါစေသောအငယ်14မှ19အကျွန်ုပ်မူကားအစဉ်မျှော်လင့်၍ကိုရော့ကိုချီးမွမ်းသမျှထက်တာ၍ချီးမွမ်းပါမည်ဖြောင့်မတ်တော်မူခြင်းနှင့်ကဲ့တင်တော်မူခြင်းဂျေစုကိုအကျွန်ုပ်သည်နေတိုင်းအစဉ်ညွန်ကြားပါမည်ဂျေစုတော်တို့ကိုရေတွက်၍မကုန်နိုင်ပါအရှင်သာရဖျား၏ဘုံတကိုးတော်များကိုအမိပြု၍ကိုတော်၏ဖြောင့်မတ်ခြင်းတရားကိုသာပြသပါမည်အိုဖျားသခင်ကိုတော်သည်အကျွန်ုပ်ကိုငယ်သောအရွယ်မှစ၍တွင်တင်တော်မူပါပြီယခုတိုင်အောင်အံ့ဖွယ်သောအမှုတော်တို့ကိုအကျွန်ုပ်ပြပါပြီတဖန်တုံအိုဖျားသခင်အကျွန်ုပ်အသက်ကြီး၍သပင်ဖြူသည်ကာလတိုင်အောင်ယခုလူများတို့အားကိုရော၏အစွမ်းတတ္တိကို၎င်းနောက်ဖြစ်လက်တန်သောသူအပေါင်းတို့အားတကိုးတော်ကို၎င်းအကျွန်ုပ်မပြမိတွင်အကျွန်ုပ်ကိုစွန့်ပစ်တော်မမူပါနှင့်အိုဖျားသခင်ဖြောင့်မတ်တော်မူခြင်းတရားသည်အလွန်မြင့်ရာသို့မှီသည်ဖြစ်၍ကိုရော၏ကြီးစွာသောအမှုတို့ကိုပြုတော်မူ၏အိုဖျားသခင်ကိုရော၌အပေတူတူပါသည်ငယ်နစမ24ကြီးမားချမ်းသာသောဘေးများကိုအကျွန်ုပ်အားပြတော်မူပြီးတဖန်အသက်ကိုချမ်းသာပေး၍မြေကြီးနည်းနည်းရာတဲကတဖန်ထမြောက်စေတော်မူမီအကျွန်ုပ်ကိုစီးစိမ်တိုးပွားစေ၍တဖန်တက်တာစေတော်မူမီတို့ဖြစ်၍ကျွန်ုပ်ဤဖျားသခင်ကိုယ်တော်နှင့်တစ္ဆာတော်ကိုတရောထိုး၍ချီးမွမ်းပါမည်ဤဒေလမျိုး၏တန်ရှင်းတော်မူသောဖျားရှေ့တော်၌ဆောင်းတီး၍တည်ခြင်းဆိုပါမည်ရှေ့တော်၌တည်ခြင်းဆိုသောအခါရွှင်လန်းသောနှုတ်ရှိပါလိမ့်မည်ရွေးတော်မူသောကျွန်ုပ်၏ဝိညာဉ်လည်းရွှင်လန်းပါလိမ့်မည်အကျွန်ုပ်၏ရှာသည်လည်းဖြောင့်မတ်တော်မူခြင်းတရားကိုအစဉ်မွဲ့ဆိုပါလိမ့်မည်အကြောင်းမူကားအကျွန်ုပ်၌အပြစ်ပြုခြင်းအခွင့်ကိုရှာတော်သူတို့သည်မျက်နှာပြည့်၍အဆက်ကွဲခြင်းသို့ရောက်ကြပါ၏